ရှေ့ဘုခရိုင်ခေဦးမြို့နယ်တပ်ဘေးအုပ်စုအတွင်းကတာရင်ကျေးရွာစီတော်ကျေးရွာလက်ပံကိုကျေးရွာတွေကဒေသခံတောင်သူတွေဟာရွာသုံးရွာအရှိဘက်ကစတင်ပြီးတော့လယ်ယာမြေကုန်းထုတ်လန်းကိုအသုံးပြုလာခဲ့တာဟာ25နှစ်ကျော်ရှိပြီဖြစ်ပါတယ်။ အခုခါမှာဦးမြင့်ကြည်နဲ့ဦးတင်ကိုဆိုတဲ့တောင်သူနေရာဟာအများအသုံးပြုနေတဲ့ကုန်းထုတ်လန်းကိုသူတို့လယ်မြေလို့ဆိုပြီးတော့လမ်းကိုပိတ်ဆို့ပြီးစပားတွေထွန်ရဲစိုက်ပျိုးနေတဲ့အတွက်လမ်းမရှိတော့တာပဲဖြစ်ပါတယ်။ကျွန်တော်ဒီလက်ပံကွဲကုန်းထုတ်လန်းကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတိုင်းစာရေးဆိုရွားဖွဲ့ကနေညွှန်ကြားချက်ပေါ်ကျွန်တော်တို့အကောင့်ထဲဆောင်ရွက်အကောင့်
来讲，离刚才跑上海南京不近嘛。但是一段路，讲到接下来就是木兰来，也干嘛嘛，杨梅技术也干嘛，木盆他嘛的。然后讲到离皮皮个亲戚就是讲到看谁看我，讲到对面他嘛的。离街上，离两街上都不在比较，讲到街上首先会诶，南京木。上面嘛，南京门呢，就讲十来秒，刚才和上月当面了，对不对嘛？哎，你两年过，当初人家白手来呀，老年人家，他三亚个木兰兰站边跑步，人家改变没？蓝白手他都人家，咱们看不落，当初人家表白嘞。起码都锻炼老骨，都说他的头顶嘞，过有干啥的老板嘞，起码都嘛开开，现在那季节的，你干嘛嘞？起码都嘛，我锻炼嘛那要皮开嘛嘞喏。啊，你妈都当说话嘞，没有那里嘞，拉话嘞，你在买都都打头的，过有家伢老大嘞，东京边多话嘞，你妈都苦，当然你比他话嘞，老不比话，比他昂，你妈都批钱拿了，那么说在一里，说比了，老比不呀，当我话嘞。အခုခါမှာဒေတာခံတောင်သူတွေအနေနဲ့ပဲဒီစိန်နှမ်းနဲ့တခြားသီးနှံတွေကိုတည်ယူဖို့အတွက်လမ်းမရှိတော့တာကြောင့်အခက်အခဲတွေ့ကြုံနေရပြီးတောင်ဝန်ရှိသူတွေအနေနဲ့လည်းဒီပြဿနာကိုအမြန်ဆုံးပြေလည်အောင်ဖန်တီးပေးဖို့ဒေတာခံတွေကလိုလားနေကြတာပဲဖြစ်ပါတယ်ရှင်။